Bam! Ready with that. Bomb it. Galaxy S9 နဲ့ S9 Plus မှာပါတဲ့ AR emoji လေးတွေနဲ့အမှတ်တရလေးတွေကိုပုံမအတော့ဝင်အောင်လို့အနည်းဆုံးမှာရှိရဲ Samsung Brand Shop တွေမှာကိုကိုရိုင်းသွားပြီးတော့ကိုပိုင် AR emoji လေးတွေကိုဖန်တီးရင်းနဲ့ကိုရဲ့ AR emoji လေးတွေကို Galaxy AR Emoji Festival Event Page မှာတင်ပြီးတော့ Galaxy S9 Plus ကိုကန်ထူနိုင်ပါပြီလို့သတင်းပေးပါလိုက်ပါတယ်ရှင်ပြီးတော့ Galaxy AI Emoji Festival မှာကိုရိုင်းပါဝင်ဆင်နွှဲခြင်းပေမဲ့ Samsung Brand Shop တွေကိုသွားဖို့အချိန်မရှိတဲ့သူတွေအတွက် AI Emoji တွေကို Samsung Page မှာလည်း Event လေးလို့ပြီးတော့ဖန်တီးပေးထားမှာဖြစ်ပါတယ်အဲ့တော့ကိုနဲ့ Live Fest ဆုံး AI Emoji ကိုရွေးချယ်ပြီးရင် Galaxy AI Emoji Festival မှာလာတင်ပြီးတော့လည်း Galaxy S9 Plus ကိုကန်ထူနိုင်မှာဖြစ်တယ်လို့သတင်းကောင်းပေးချင်ပါတယ်ဗျာ